တရားနယ်ယောဂဟာကမ္ဘာလူဦးရေရဲ့သုံးပေါင်တစ်ပုဒ်လောက်မှာခံစားနေရတဲ့ကျန်းမာရေးပြဿနာတစ်ခုဖြစ်ပြီးမြန်မာနိုင်ငံအနေနဲ့လည်းတရားနယ်ယောဂခံစားနေရတဲ့သူတွေရက်ကန်တော်အဖြစ်များပြားတာကိုလေ့လာမှုတွေရသိရပါတယ်။တရားနယ်ယောဂကချို့ကျန်းမာရေးပြဿနာတွေရဲ့နောက်ဆက်တွဲဆိုးကျိုးကြောင့်ဖြစ်လာနိုင်ပြီးတခြားအကြောင်းရင်းတွေကြောင့်လည်းဖြစ်တတ်ပါတယ်။တရားနယ်ယောဂမှာအမျိုးအစားကွဲတွေလည်းများပြားပြီးမိျော့ကမကုသပဲထိုင်းရင်အသက်ဆုံးရှုံးတဲ့အထိဖြစ်လာနိုင်ပါတယ်။အမျိုးသားတွေတဲ့အမျိုးသမီးတွေမှာဖြစ်ပွားမှုများတဲ့ကျန်းမာရေးပြဿနာဖြစ်တာကြောင့်သွေးရောင်းနှင်းယောဂရဲ့လက္ခဏာတွေနဲ့ဖြစ်ရတဲ့အကြောင်းရင်းတွေကိုသိရှိနိုင်ဖို့ကျန်းကျင်ဆရာဝန်တဦးဖြစ်တဲ့ဒေါက်တာမျိုးနဲ့မေးမြန်းပြပြပေးထားပါတယ်။သွေးရောင်းနှင်းတဲ့ဆိုတာခန္ဓာကိုယ်ထဲမှာရှိတဲ့သွေးနေဥတွေကောင်းမွန်စွာအလုံးမလုံးနိုင်ပဲအရေးအတွက်နေသွားတာဖြစ်ပြီးသွေးနေဥတွေကဟီမိုဂလိုဘင်လို့ခေါ်တဲ့ပရိုတင်းဓာတ်အားနေတာပဲဖြစ်ပါတယ်။သွေးနေဥဆဲအရေးအတွက်နေသွားတဲ့အခါခန္ဓာကိုယ်ထဲမှာအောက်ဆီဂျင်ပမာဏကျသွားပြီးသွေးရောင်းနှင်းယောဂရဲ့အတွေ့အများဆုံးလက္ခဏာကခန္ဓာကိုယ်ရဲ့အရေးပါတဲ့တ िश ူးတွေနဲ့အင်္ဂါစိတ်ပိုင်းတွေစီကိုအောက်ဆီဂျင်လုံလောက်အောင်မရရှိတာမျိုးဖြစ်တယ်လို့ဒေါက်တာမျိုးကဆိုပါတယ်။အမျိုးသမီးတွေနဲ့ကင်ဆာလိုမျိုးနာတာရှည်ယောဂခံစားနေရသူတွေဟာသွေးရောင်းနှင်းယောဂကိုဖြစ်နိုင်ခြင်းအများဆုံးခံစားရနိုင်သူတွေဖြစ်ပါတယ်။သွေးရောင်းနှင်းယောဂအမျိုးအစားတွေကိုတော့ဒေါက်တာမျိုးကအခုလိုရှင်းပြထားပါတယ်။သွေးရောင်းနှင်းယောဂဖြစ်တယ်ဆိုတော့ခန္ဓာကိုယ်မှာအဲ့သွေးရနေစီရဲ့အကြောင်းရင်းကတော့ဟိုဒီသွေးထွက်များတာပေါ့နော်သွေးထွက်များတဲ့ဓာတ်တွေပေါ့သွေးထွက်များရဲ့ဆိုတာကဟိုအပြင်ကနေထွက်တဲ့ဟာဆိုရာသီသွေးဆင်းတာတို့ခန္ဓာကိုယ်ကတနေရာနေသွေးထွက်တာတို့အဲ့မျိုးဆိုရင်လည်းပုံမှန်သွေးရနေယောဂရှာတယ်ပေါ့နော်သွေးရနေသွားတယ်ပေါ့ယောဂတော့မဟုတ်သေးဘူးပေါ့နော်ဆိုတော့ဟိုပုံမှန်အားဖြင့်တော့အဲ့အမျိုးသမီးတွေဆိုတော့ရာသီသွေးလာတာပေါ့တချို့ဟာဆိုရင်တော့လေဒီဟိုထိခိုက်ရှာနာတို့ဘာလို့လဲမျိုးထွက်သွားရင်သွေးရနေသွားပြီပေါ့နော်အဲ့ဆိုရင်သွေးရနေတတ်တယ်နောက်တစ်ခုကသွေးနီကိုကောင်းကောင်းမထုတ်နိုင်တာဟိုအဓိကကသွေးရကအဓိကလှုပ်ရှားပေးနေတာသွေးနီပါလှုပ်ရှားပေးနေတာဆိုတော့သွေးနီကိုကောင်းကောင်းမထုတ်နိုင်ဘူးသွေးနီကိုကောင်းကောင်းမထုတ်နိုင်ဘူးဆိုတာကြတော့ဟိုမှာ urine ချင်းစင်မကောင်းတာတို့သွေးနီထုတ်ဖို့လိုအပ်တဲ့အာဟာရတွေမရတာတို့အဲနာတာရှင်ယောဂတစ်ခုခုချောင်းပေါ့နော်အဲ့ဒါကြောင့်သွေးနီကိုကောင်းကောင်းမထုတ်နိုင်တာအဲ့လိုမှမဟုတ်ဘူးဆိုရင်နောက်တစ်ခုကသွေးနီတွေဖြည့်ဆည်းခံရတာပေါ့သွေးနေရဖြည့်ဆည်းခံရတာကတော့အများဖြင့်တော့ယောဂတွေကြောင့်ပဲဥမာသလစီမီးယားလို့ယောဂပေါ့နော်ဟိုမြန်မာဆိုရင်တော့သွေးငတ်တဲ့ယောဂခေါ်တာပေါ့နော်သလစီမီးယားယောဂလို့မျိုးနောက်တစ်ခါအင်မြူနဲ့ဆိုင်တဲ့ယောဂတွေပေါ့ခုခံကနဲ့ဆိုင်တဲ့ယောဂတွေခုခံအမှန်မှန်တော့ခန္ဓာကိုယ်ထဲမှာသွေးနေတွေဟိုပြန်ကိုယ်ခန္ဓာကိုယ်ပြန်တိုက်တော့သွေးနေကိုဖြည့်ဆည်းသွားတဲ့ယောဂပေါ့နော်ဆိုတော့ခန္ဓာကိုယ်ခုနပြောသူအပြင်ကနေတိုင်းဟိုသွေးကြောတွေကနေပေါက်ထွက်ပြီးတော့ဒီသွေးထွက်တဲ့ဟာတစ်ခုခုကြောင့်ဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ်ရင်နောက်တစ်ခုကသွေးနီးဟိုငကိုဆို့ပေါ့နော်အဲထုတ်တဲ့နေရာကောင်းကောင်းမထုတ်နိုင်တာနောက်တစ်ခုကအဲထွက်ပြီးသားသွေးနီးတွေကိုအဖျက်စီးခံရတာယောဂါကြောင့်ပေါ့နော်ဆိုတော့အဓိကတော့အကြောင်းရင်းအဲ့၃ခုပေါ့နော်သွေးရနေယောဂါခံစားနေရပြီဆိုရင်လူရဲ့ခန္ဓာကိုယ်ကအာနေတာနှုံတာဖြူဖြော့တာရင်တုံတာမောတာရှင်ပတ်အောင်တာခြေရည်လက်တွေအေးဆက်နေတာခေါင်းကိုက်တာခေါင်းမူတာစတဲ့လက္ခဏာတွေကိုခံစားလာရမှာပဲဖြစ်ပါတယ်။သွေးရနေယောဂခံစားနေရပြီဆိုရင်ဆဆချင်းမှမပြင်းထန်ရင်မသိနိုင်သေးပဲသွေးရနေတာစိုးလာလေလေခံစားရတာပိုပြင်းထန်လေဖြစ်ပြီးဒါကိုမကုသပဲထားလိုက်ရင်နောက်ဆက်တွဲအနေနဲ့အားနည်းကနေ့စဉ်တကူကြီးအလုပ်ကိုတောင်လုပ်ဖို့ခက်ခဲလာနိုင်ပါတယ်။သွေးရနေယောဂဖြစ်ပွားရတဲ့အခြေအနေတွေကိုဒေါက်တာမျိုးကအခုလိုရှင်းပြထားပါတယ်။ဆိုတော့သွေးရနေတာကဟိုယောဂလာဆိုတော့အဲဒီမွေးရပါတလစီမီးယားလိုဟာမျိုးဆိုရင်ကကျွန်တော်တို့စာထဲမှာသင်ခဲ့ရတော့ဒီမောင်နှမချင်းပေါ့နော်နောက်တစ်ခါဆွေမျိုးသားရင်းနှီးဆက်တဲ့လူတွေယူလိုက်တဲ့အချိန်မှာအဲဒီထွက်လာတဲ့ကလေးကဒီတလစီမီးယားယောဂရလာဆိုအဲ့လိုလူမျိုးတွေကြတော့သူကတစ်လတစ်ခါလောက်ဒါမှမဟုတ်ရင်၃လတစ်ခါ၆လတစ်ခါအဲသူလိုရရင်လိုရတဲ့လောက်သွေးရနေတာနေတော့အဲ့လိုမျိုးသွေးပြန်ပြန်သွင်းရတယ်အဲတာလစီမီးယားယောဂပေါ့နော်အကျဉ်းမြင့်ပေါ့နော်ဒါကတော့အဲနောက်ဟိုညီမခုနကပြောသူအစားအသောက်ကြောင့်ဖြစ်တဲ့ဟာမျိုးကြတော့ကျွန်တော်တို့ကတန်တဲ့အားနဲ့လို့ဖြစ်တဲ့ယောဂယူ Iron deficiency anemia လို့ခေါ်တာပေါ့အဲအဲ့လိုမျိုးကြောင့်ရှိမယ်နောက်တစ်ခုကကြတော့ဒီဟို folic acid နဲ့လည်းဒီဖြစ်တယ်ဖြစ်တဲ့ဆိုတော့ခုနကပြောကိုယ်ဝန်ဆောင်နေပိုင်းမှာလည်းဖြစ်တယ်နောက်တစ်ခုကအမျိုးသမီးတွေကြတော့ဟိုယာစီလာရင်ခန္ဓာကိုယ်ကသွေးတွေထွက်သွားပေါ့နော်ထွက်သွားတော့အဲဒီဥစ္စာမှလည်းသွေးရနေသွားတယ်ဟို environmental factor ပေါ့နော်ကိုကြောင့်ကိုအစားအသောက်မစားလို့ဖြစ်တဲ့ဟာမျိုးရှိတယ်အဲဒီဟိုလိတ်ကောင်းတွေပါလေသွေးယူရတယ်လေဆိုတော့လိတ်ကောင်းကနေသွေးယူနေတဲ့လူမျိုးဆိုရင်လည်းသူကဒီသွေးထွက်များတော့သွေးရနေယောဂါရတယ်ဆိုတော့သွေးရနေယောဂါကအဲတချို့ကတော့ယောဂါကြောင့်ဖြစ်တယ်တချို့ကတော့ကိုယ်ကိုယ်တိုင်ကြောင့်ဖြစ်တယ်ပေါ့နော်တချို့ကကြတော့ဒီ
ဒီသဘာဝအရာကိုဖြစ်တာမျိုးရှိရပါတော့သွေးရနေ့ယောဂဖြစ်နေမှန်းသိနိုင်မှုအတွက်သွေးထဲမှာရှိတဲ့သွေးဆဲပမာဏဟီမိုဂလိုဘင်ပမာဏကိုစစ်ဆေးရမှာဖြစ်ပါတယ်ကုသရတဲ့နည်းလမ်းတွေမှာလည်းထိခိုက်ဒဏ်ရာကြောင့်ဒါမှမဟုတ်ခွဲစိတ်ပြီးသွေးထွက်လွန်နေဆိုရင်သွေးသွင်းရမှာဖြစ်ကရာသီသွေးဆင်းတာများလို့သွေးရနေတာဆိုရင်တပ်ဖွဲ့မိရဲ့ဆရာဝန်နဲ့ပြသဖို့လိုအပ်မှာပဲဖြစ်ပါတယ်သွေးရနေယောဂါခံစားနေရပြီဆိုရင်လှုပ်ဆောင်တဲ့အချက်တွေနဲ့တကူရေကျန်းမာရေးစောင့်ရှောက်မှုလှုပ်ဆောင်ပေးရမယ့်အချက်တွေကိုဒေါက်တာမျိုးကအခုလိုအကြံပြုထားပါတယ်အဲလူကအားနေလာမယ်ရင်တုံလာမယ်မောလာမယ်မူးလာမယ်ဟိုမျက်လုံးတွေဝေးဝါးလာမယ်ပေါ့နော်ဟိုဆိုနောက်ဖြူဖြော်လာမယ်ပေါ့အဲ့လိုမျိုးအခြေအနေဖြစ်လာပြီဆိုတော့ဒါအကြံမြင့်တော့ကိုကိုကိုသွေးရနေတော့ဟိုသိတော့သိကြပါတယ်အပြင်လူလဲသိပြီဆိုရင်ခုနပြောသူကအစားအသောက်နဲ့အရင်ဆုံးပြန်ထိန်းတာတော့အကောင်းဆုံးပေါ့နော်အဲအစားအသောက်လေးခုနပြောသူဒီအသေးလေးအမြေလေးစားလိုက်လို့တန်တဲ့အားကောင်းတဲ့ဟာနာတန်တဲ့အားဖြည့်စေပေါ့နော်တန်တဲ့အားဖြည့်စေတောက်လိုက်လို့ပြန်ကောင်းသွားမယ်ဆိုရင်တော့ကိုကဘာမှသွားစစ်စရာမလိုဘူးလေဒါပြန်ကောင်းတော့မှာပေါ့နော်ဟိုမလိုလားဖြစ်နေလေပတ်စံဟိုမကုံတော့ဘူးပေါ့အဲဆိုဟိုစစ်ဖို့လိုလားဆိုတော့ဟိုတချို့တကယ်ဖွံ့ဖြိုးနိုင်ငံတွေမှာဆိုရင်တော့ကျွန်တော်တို့ကသူတို့ဟို6လတကာ check up လုပ်တဲ့အထဲမှာကျွန်တော်တို့ကဒီ CBC ဆိုတဲ့ဟာပါပေါ့နော် complete black ဟို complete black picture လုပ်တဲ့ဟာပေါ့နော်အဲ့မှာသွေးနေဦးသွေးပြူသွေးမွားဦးပေါ့နော်အဲ့ဒီကောင်တွေစစ်တဲ့ဟာကြီးပါတယ်ပါခြင်းကြောင့်အဲ့မှာအဲသွေးနေဦးကပြန်ပြအားဖြင့်ဆိုရင်တော့ယောက်ျားလေးဆိုရင်တော့အဲ17အထက်ပေါ့နော် main ကလေးဆိုရင်တော့10အထက်လောက်ရရင်ဒါသွေးနေဦးပမာဏ hemoglobin ပေါ့နော် hemoglobin အဲ့လောက်ရှိရဲဆိုရင်ကျွန်တော်တို့ကသွေးရနေယောဂါမဖြစ်သေးဘူးလို့ပြောလို့ရတယ်အဲ့ဒီအောက်တွေဆိုတော့သွေးရနေယောဂါရှိနေပြီဆိုတော့ခုနပြောသလိုပြန်ပြီးဖြည့်ဖို့လိုတာပေါ့သွေးရနေယောဂါကပေါ်ဆလူမလွယ်တဲ့ကျန်းမာရေးပြဿနာဖြစ်တာကြောင့်သွေးရနေရတဲ့အကြောင်းရင်းတွေကိုမစစ်ဆေးဘဲတန်တဲ့အားစေးတွေကိုတောက်ယုံနဲ့မလွယ်ကူတဲ့အကြောင်းသိနိုင်ဖို့မဲခေါင်သတင်းဌာနရဲ့စစ်ဘေးသတင်းကျန်းမာရေးအစီအစဉ်ကနေပြောပြပေးခဲ့တာပဲဖြစ်ပါတယ်။အပတ်စဉ်တင်ဆက်ပေးနေတဲ့စစ်ဘေးသတင်းကျန်းမာရေးအစီအစဉ်ကိုမဲခေါင်ညူ Facebook ပေးနဲ့ YouTube Channel တွေမှာဝင်ရောက်နားဆင်ကြည့်ရှုနိုင်ပါတယ်။